တာရွှင်ပြောင်းရွေတဲ့တဲ့သုံးတော်မူလေတော်တည်မဟာမာရပြမနာအမိရတဲ့သုဒ္ဓတရားဒေသနာပြပေါ်လာတဲ့အချိန်မှာဘုန်းတော်ကျောင်းမသေခင်ဘုရားရှင်ကိုရောမြတ်ကြီးကသာဝတ္ထခေယောဇံပြောမွေးလျော်ပြီးနေပြောတော်မူတဲ့အခိုက်ပြင်းဒီထိုကဲ့သို့ဘုရားမြတ်စွာသာဝတ္ထပြည်ဝစေတော်ကျောင်းတိုင်ခေယောဇံပြောမွေးလျော်ပြီးနေတော်မူသောအခါဒေနဘောပန္နသမယိနမဟာသာရောနာမပြမနောမဟာသာလောနာမပြမနောသူလည်းဟုတ်တယ်ဘင်းဆိုလည်းဟုတ်တယ်လဲမပြားတော့ဗရမ ्या လေးတလုံးပိုင်ထားရင်ပဲအဲ့ဒီပုဂ္ဂိုလ်ဟာတောင်းကျွေသိကျွေပတိဆိုရင်ဒါဖြစ်တယ်အဲ့ဒီလိုသင်းသင်းလေးတဲ့ဥစ္စာသင်းသွေးသင်းနေသောဥစ္စာကလေးတွေမြောင်းများစွာရှိပြီးတော့တန်ဖို့အများကြီးထိုက်တဲ့ဥစ္စာမြောင်းများစွာရှိတဲ့ပုဂ္ဂိုလ်မျိုးကိုအဲ့ဒါမဟာကာလဒီပြည်လျာကြောင့်တော့ဥယျာဉ်တိုက်တာဒါတွေကတော့ကြည့်ပြီးကြည်ရတော့လည်းပဲတချို့တန်ဖိုးကကြည်ချင်းမှကြည်တာအရာဝတ္ထုကြည်ပေးမယ်တန်ဖိုးမကြည်တတ်ဘူး။ဟောဒီအတွင်းပြည့်စည်စိတ်တို့ရွှေတို့ပါရမီတို့ဆိုလို့ရှိရင်သေးသေးလေးပဲတန်ဖိုးအများကြီးရှိလို့အဲ့ဒါမျိုးကိုဥစ္စာအနစ်လို့ဒီလိုခေါ်ရ။အဲ့ဒီဥစ္စာအနစ်မြောင်းများစွာရှိတဲ့ပုဂ္ဂိုလ်များကိုဘာမှအိမ်တည်သူလို့ဆိုလို့ရှိရင်ကအဘတိမဟာသာလ။ဘုံနာမျိုးဆိုရင်ပြမနာမဟာသာလ။မင်းမျိုးဆိုလို့ရှိရင်ခန္တီယမဟာသလားလို့ဒီလိုခေါ်ရပါယောဂီသုဒ္ဓမာပရဏသဆောင်တည်နေတဲ့ဘုန်းတော်ကြီးကတော့
hari a don bi zai zai yi wai baram ya sa asa shi da yirana ne na warade bai da lai da ga balau bai da lai so shi shi bin jo bu du ma bai sai da je da dugo aya ga ma
ဲ့ပုံသားကြီးကစိတ်ကူးတာကငါသားလည်းပဲမရှိဘူး။သားလျက်ပါလည်းပဲအသည်သည်သူတို့ဇတိတွေဒီလိုက်သွားကြလို့။ဗန်မီလည်းပဲတယောက်မှမရှိဆိုရပါလေအလုံးခေါင်းပါဇနီးကလည်းသိ။ဒီတော့အုပ်လာပြီးပြီးတော့ဒီစည်းစိမ်တွေကလုံးကျွေးမဲ့လို့မရှိဘူး။လုံးကျွေးဖို့ရ။အထောက်အပံ့ကလေးများရအောင်တော့နောက်တာအိမ်တော်သေးကလေးထူလိုက်ရတော့မယ်လို့အဖိုးကြီးကစိတ်ကူး။ဒီကုလောက်ပဲ။ဒါပေဘာဘူးဆရာကြီးလဲသားလေးယောက်လေးရှိတယ်၊ကျွေးမလေးယောက်လေးရှိတယ်။အဖေကကျွန်တော်တို့လေးယောက်အလဲကြလူကျွေးမှာပေါ့အဖေမဘူးနဲ့။အိမ်တော်တိမတူလဲပါနဲ့ကျွန်တော်တို့လေးယောက်အလဲကြလူကျွေးမယ်ပြုစု
လေးရောက်လာပြီးတော့ပြူရတယ်တကယ်အဖေဝမေတ္တာချင်းကိန်းလို့မဟုတ်ဘူးလေးရင်းလိုရင်းလိုဒီကောင်းလေးလာပြီးတော့ဖျားယောင်းနေရတာဒီတည်းဟောဒီလေးရင်းသူလို့ဆုံးရှုံးသွားမှာဆိုရင်ဒီတော့အဖေကိုနားကြတဲ့အခါကျတော့ဖေကလည်းကဲကောင်းပြီကွာမင်းတို့ပြုစုလုပ်ကြည့်မယ်ဆိုလို့ရှိရင်လည်းပဲငါအီတော်သေးမပြုလို့ဘူးကွာမင်းတို့ကငါလုပ်ကြည့်ကြတော့ဒီလိုဆိုတော့သားတွေကတကားတဲ့တလဲစီတလဲစီစီမံကိန်းချတယ်အဖေသားကြီးဒီကိုတက်တက်အဲဒီဒုတိယသားအီကိုတက်လက်တတိယသားကသားအီကိုတက်တက်သားတယောက်အီမှာဌာမေတနက်စီတနက်စီတရက်စီတရက်စီလှည့်လှည့်ပြီးတော့အဖေသားသားတော့သုံးဆောင်ပါတော့ဒီလိုဆိုတော့အဖေကြီးကသဘောကျအဝတ်များကျော်စရာပို့စရာရှိတယ်ပြုစုလုပ်ကျွေးစရာရှိတယ်ဆိုလို့ရှိရင်လည်းကျွေးမလေးများကရော့ဖို့ပေးတယ်ဒီလိုအလေးကျပြုစုလုပ်ကျွေးပြီးတော့လာလိုက်တာတော်တော်လေးကြာတော့အဖေစိတ်ကျေနပ်ပြီဆိုတဲ့အခါကျတော့တစ်စစ်တက၄သိန်းကိုတယောက်တသိန်းစီပေးလိုက်တော့ကုံရောအဖေစီဘာမှပြန်တော့ဒီလားဒီအဖေပြည့်စည်လက်မဲ့ဖြစ်သွားတဲ့အခါကျတော့ဒီအဖေဦးကြီးကဒီလိုပဲသားကြီးအိတလေဒုတိယသားအိတလေတတိယသားအိတလေသတုဒ္ဓသားအိတလေတလဲစီတလဲစီသွားသွားပြီးတော့စာရင်စာရင်နဲ့ခေါ်တယ်လောက်ကြာလာတဲ့အခါကျတော့သားအကြီးဆုံးတိတ်ဒီမှာဥသာတို့ကိုဒိဋ္ဌာနိနာတုပယကုန်ဒီမဟုတ်တော့လား။လာလေးရဖို့တယောက်တယောက်လေးနှစ်သိန်းနှစ်သိန်းအကြီးအမြပဲပေးထားတာမဟုတ်ပါလား။သေသဗုဒ္ဓံဟောဒီသားကြီးမှာကျွေးကြကုန်သော။သာသုံးယောက်တို့ဤကရသတိမေတ္တာသွားရလားကိုနာသနာပြီးဂိမ်မသိရဘူးလား။
ဗုဒ္ဓံသရသမေကန္တသာနာတိအဘိဓိဓမ္မတွေရဲ့အင်္ဂုတ္တရာပဲတရားမဲ့ပို့ပြီးတော့ပိဋကရာများပါများရှိပါသလဲပို့ပိဋကရာမရှိပဲတည်ရင်းကြီးပဲဝိညာဉ်တို့ကြီးနဲ့စတယ်ရသလားဒီပြင်းသားတွေရဲ့အင်္ဂုတ္တသွားပို့ရလမ်းကလေးတောင်မှပြီးမသိတော့ဘူးလားဒီမှာကကြည်လိုက်ပြဒုတိယသားရဲ့ခြူမှာကကြည်လိုက်ပြထွက်သွားပြတဲ့တတိယသားတယောက်ကြီးအခုမဟာသာရဗုဒ္ဓဆိုတာဟာမိသာရိတိဗုဒ္ဓမိသာရိတိဗုဒ္ဓဖြစ်နေတဲ့အတွက်ကြောင့်မြတ်စွာဘုရားစီသွားဖို့ရတော့သူစိတ်မရသေးဘူးဘယ်ရောက်သွားတယ်လဲဆိုတော့ဧကဂရိပိသား၄ယောက်ရှိရတယ်တယောက်ရောက်တော့အိမ်မြတ်တယ်ပဲတယောက်ရောက်တော့သတ်ဤအိမ်ကိုမြတ်လည်းပဲပဝေသနာဝေယောက်ဖွင့်ကိုအလဘမာနောမရခဲ့ရတာThank you.
တမစီငါသွားတာကောင်းပါလေလို့အဲ့ဒီမှာအကြံပေါက်ပြီးတော့သောပြမန္တသောပန္တရင်ကပြမန္တထိုပန္တရင်ကပါရမေဝတ္တိပါရေဆိုရမသာလပုံနာကြီးသည်ဥဒ္ဒါယထ၍ရေနာကြီးရတဲ့ဘဂဝါဘုန်းတော်ကြောင့်ပါသခင်ဘုရားကြီးကိုရောမြတ်သည့်အတ္တိရှိပါ၏ဒေသာတို့ဘုရားကြီးရသောဥပသင်ကံမြာနိယသချင်းကယူလာခဲ့လေပြီပြမနာဆိုတဲ့ပုံနာကြီးကဣဒာမေဘောဂောတမသတ္တာရောဗုဒ္ဓဒေမန္တာရိဟိသဗုဒ္ဓဂရာနိခာမင်တိဗန္တိဘုံတော်ကျောပါသေဘုရားရှင်ကိုရောင်မြတ်ကြီးဗျာဣဒာဟောဒီသာဝတိပြုမျိုးတော်ကြီး၌မေဘယတပေတော်ရဲ့သတ္တာရောဗုဒ္ဓလေးယောက်သောသာတို့သည်တန်တီ
တိဒီဝမတုလာနေဒီဝအာဇိယပရိယဒီဝကရုဏန္တရာဒီဝသံမိတံလောကောအဂမိတယတအာဇိလကကုကုတသုကရသောနာသိကလာယသောပြဟောတာရှိတဲ့ဇကဝတိသောအနာကအတွက်ဇနိတံခိဆိုတဲ့အခါမျိုးများရောက်လာပြီဆိုလို့ရှိရင်လောကကြီးမှာအမေရဲ့အဖေရဲ့ဆိုတာရှိမှာမဟုတ်တော့ဘူးတဲ့မိဒီတော့မြတ်စွာဘုရားရှိတဲ့ခင်မှာအဲ့ဒီလိုနေကြတယ်ဆိုလို့ရှိရင်ဒီကနေ့ခေတ်ဆိုလို့ရှိရင်အပေမှာပြောပေါ်ရရှိတော့မလဲဒီကနေ့ဒုတိယနာပရိသတ်ကတော့သားလေးတွေပွားလာသမီးလေးတွေပွားလာလို့ရှိရင်ယရနာပါယတနာသမီးယရနာမယ်သူတို့ကယရနာတဲ့ယရနာဆိုတဲ့ဥစ္စာဘုန်းကြီးတို့သာရဏဒသုတ်တံဟောတယ်မျက်နှိုးစရာကောင်းတာကိုယရနာခေါ်တာThank you.
ඉතින් උඬ